ဒီလိုမျိုးမြင်မှာမြည်ပြီးတော့စားတဲ့သတ္တဝါမျိုးမြည်ပြီးသူစားတယ်သတ္တဝါမျိုးအဲအဲ့လိုမြည်ပြီးတဲ့အတူကြီးတော်မျိုးတရားနာတဲ့မှာလက်အဲ့လိုမြည်ပြီးတဲ့အတူကြီးတော်မျိုးတရားနာတဲ့မှာလက်အဲ့လိုမြည်ပြီးတဲ့အတူကြီးတော်မျိုးတရားနာတဲ့မှာလက်အဲ့လိုမြည်ပြီးတဲ့အတူကြီးတော်မျိုးတရားနာတဲ့မှာလက်အဲ့လိုမြည်ပြီးတဲ့အတူကြီးတော်မျိုးတရားနာတဲ့မှာလက်အဲ့လိုမြည်ပြီးတဲ့အတူကြီး
ไอ้ปุพพะก็บาติแก่กันเลยคือว่าบ้างนะก็ต้องยกขึ้นยกขึ้นได้ก็นิพพานนี้จะลงขึ้นแล้วเนี่ยเราเนี่ยปัจจุบันนี้เนี่ยบาติแก่แล้วก็จะนักขัตติอาติแก่แล้วก็นักขัตติอาติแก่ก็ก็มีบ่ที่นั้นก็จะมีบุญญาโพธิ์เนี่ยจะนานหน่อย นี่สมัยนี้ปุพพะก็ตัวก็ไปเรียนเสียติเกเรียนเสียติเกก็ทุกอย่างอะไรเรียนจำได้มันได้เนี่ยแล้วก็เสียติอะไรตัวก็ไม่ติดแล้วเอ้ยเนี่ยคุณตัวก็วิบูลย์ไปอยู่นี่ไอ้เรื่องวิบูลย์ไอ้เรื่องวิบูลย์เนี่ยตัวเองตัวก็นั่งเป็นนักท่องเที่ยวอย่างนั้นเลย ไอ้ปุ๊กกูนี่ฮะผมจะไปลูกเสียมาเลยเนี่ยแล้วก็จะไปดูเรื่องนี้นั่นแหละก็เจ้าพี่อาเจ้าพี่อาพ่อเลี้ยงยาดีกว่าโยนโยนที่กันดีกว่าพ่อเลี้ยงยาดีที่บ้านเพราะว่าโยนโยนที่กันดีกว่าที่เด็กยาดีที่ตัวเนี่ยตัวก็งงเหมือนกันบ้านเราไม่รู้เสียมันยังไงแต่ว่าจริงๆกระบะกระบะไปลูกไปยาสูเรอตัน เตียสุเรตังสังฆาสุเรตังยานังเรียกยานังเรียกนี้บาลีจานังเรียกเลยสุดโลกเมื่อวันนี้พินาศกันนั่งพิจิตรเตียรีได้จานังเรียกเลยเอ้ยเมื่อวันนี้พินาศกันนั่งพิจิตรเตียรีจานังเรียกเลยตัวเองตั้งแต่วันนี้เตียกูนายงมัตตันเนี่ยนายเนี่ยพูดถึงว่าจะเรียกจานัง นี่ไม่ใช่แค่ยังเคยเจ็บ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 วันนี้ปุ๊บเนี่ยเจ้าวันนี้เอ้ยเราต้องดูปุ๊บเนี่ยจะยังไงกันอยู่ดูปุ๊บเนี่ยบาลีเนี่ยมีที่ไหนบ้างเนี่ยบาลีปุ๊บเนี่ยเบียดเนี่ยมีที่ไหนบ้างเนี่ยเจ้าเนี่ยนั่นแหละทักทีก็เจ้าชายเลยค่ะยาละนิดตายะโสดาลนิดตายะโมหะนิดตายะตัณหานิดตายะมีอะไรที่ยังไม่มาที่ที่เราเจอ ยาก็ตัวเรื่องของเดียร์ก็ผู้ดำเนี่ยของเดียร์สิเนี่ยคนเส้นช่วยกันสิ่งกรรมนี้ยินดีเนี่ยตัวยาค่ะแต่ยังจะข้ามมาได้ไหมแต่ว่าดีอย่างนี้เมียเราเล่าไงเมียเราเล่าอย่างนี้ตัวเดียร์ก็บาดเลยโมหะนี้โมหะนี้ก็อันนี้เราต้องเล่าที่เราเนี่ยจะมาจุกกับที่ใจเนี่ย ว่าตัวเรียกที่สามเป็นดานิโรธที่สามเป็นธรรมเนียบที่สามเป็นสิสามเป็นเจ็ดไม่ได้เอามาตัวตั้งเราที่ตรงนี้เลยที่ตัวเรียกตัวเราเนี่ยที่ตรงนี้แหละเนี่ยตัวเราเนี่ยทางการเมืองเนี่ยขันยัดตัวเราเนี่ยทางการเรื่องตัวเราก็โลกามาชิดาเลยนับทางการเรื่องสองทางการเรื่องแต่เส้นเรื่องทางการเรื่องตัวเนี่ยทางการจริงอยู่นะ ที่ข้าเรียนมาพันธะนี่บ้างกูตัวเราตัวเนี่ยพันธะผู้บ้าเราอันนี้พันธะที่เราไม่ได้บ้าเลยเอ้ยแล้วเนาะยาเราเรียนที่เราเรียนที่ตัดวันนี้ยาเราอ่ะเนี่ยมองเราเรียนที่จะดีมองเราเรียนที่จะได้เราก็มาดีเนี่ยคือมีตาดีเนาะไปกูไม่ได้เอ้ยเราไปกูไม่ได้เด็ดตัดวันนี้เพราะว่าเป็นประวัติไปกูมันไม่บ้ากู เมื่อมีเนี่ยไปกูมาบาลเลยโมหะจริงก็ไปกูมาไม่เจอไม่บาลเลยเอ้ยเราอย่างนั้นมีเนี่ยตัวนั้นมีเนี่ยโมหะเนี่ยมีตั้งนานวันนี้มีที่เราเจอหนีละบาลที่ตั้งนานวันนี้มีที่เราเจอหนีละเนี่ยสุดก็ตั้งนานที่เนี่ยตั้งแต่วันตั้งนานที่เนี่ยตั้งแต่วันนี้ก่อน แต่เราไม่ได้ตัดวารีอะแต่ว่าเรามาตั้งดีอะตั้งดีว่าไม่อยากเป็นอย่างกันแล้วไปลงการว่ากันนะบอกว่ากันนะวิ่งว่ากันนะสุดเลยตั้งนานต้องอยู่ต้องยิ่งอยู่ไปหรอไม่เห็นอีกแล้วไม่เห็นตัดวารีอะยังมาเรียนเสียงยังสอบยังดีว่าตั้งดีว่าเนี่ยมันดูยากมันจริงเลยไม่เห็นตัดวารี ไม่ใช่ว่าไม่มีแต่ตัวอะไรเด็ก เอ้ยเนาะ
တဏှာတိမှုတော့တဏှာတိမှုတော့အမိုင်းမောင်းနေတဲ့တဏှာတိမှုတော့ငွေကြီးနဲ့မိကြီးတော့နေတတ်တယ်အများပြမိနေတတ်တယ်ဘာလို့မိနေတဲ့အတွက်မြတ်စွာဘုရားရှင်ကိုတော်မြတ်ဘယ်တော့ပြတရားဟောဟောဘာလို့အစီအစဉ်ပွင့်တော်တဲ့တတ်တော်ရယ်ကျွတ်ခြင်းမှကျွတ်ခြင်းမြတ်စွာဘုရားရှင်ကိုတော်မြတ်နဲ့အတော်နိစ္စမှာသံဃိတသံဃိဝညမှာကျွတ်ပြီးတော့သွားရတယ်။ဓမ္မတဘုံရပြီးတော့သွားရတယ်။တတ်တော်ပြီ။ဝိနည်းရပြီ။တချို့ကလည်းသောတန်ဝင်ပြီ။တချို့ကလည်းတရားဝင်ပြီ။တချို့ကလည်းဉာဏ်ဝင်ပြီ။တချို့ကလည်းဉာဏ်သာသိပြီးတော့သွားရတယ်နော်။အဲဒီနောက်ဆုံးဉာဏ်ရနာတဲ့ပုဂ္ဂိုလ်ဉာဏ်နာပုံနာနည်းကဘေဒနာလိုက်တယ်။သူ့ဘေရင်မန္တန်ကြီးနဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်တရားနဲ့သင်္ကလာအစူလာသူဒီလိုဝေဖန်ပြီးတော့နားထောင်နားထောင်နေတဲ့ခါကျတော့မတုံဘူးမတုံတော့သူသူညာဘာလို့ဝင်သွားတယ်လဲသူညာမှာဘာလို့အသိဉာဏ်ပေါ်သွားတယ်လဲသူအကြောင်းနဲ့အကျိုးကျွဲသွားတယ်ဒါလည်းအကြောင်းနဲ့အကျိုးကျွဲသွားတာလေနေနေနေသိကြည့်ကြည့်တယ်သောတာပန်ဖြစ်တယ်ဘယ်လိုပြောတော့လဲအဲဒါဒီလိုရောကြီးတရားနာနေလို့ဆိုတာလဲဘာမှနားမလည်နဲ့နေနေနေတရားအထုတ်ဖို့ပြောတယ်ခံပြီးတော့အထုတ်မှရတဲ့သဘောတရားမဟုတ်ဘူးဘွားရင်လာရင်နေရင်ဘွားရင်ပတ်နေဒါကလည်းအကြောင်းတရားဖြစ်တာပဲဒါကလည်းအကျိုးတရားဖြစ်တာပဲလို့အဲဒီလိုသိမှုနဲ့ရတော့တွန်းနေနေမှမဟုတ်ဘူးနော်ဒါကအကြောင်းတရားဖြစ်တာပဲဒါကအကျိုးတရားဖြစ်ပါပဲအဲ့လိုအကြောင်းအကျိုးသိသွားတာအလွန်တန်ဖိုးကြီးတယ်။ရသော်ရဲ့ရှင်ကိုယ်တော်မြတ်ကဘာဘောဓာတမေသူတော်သမုဒယာသစ္စာတိရာတပနိနဘတ္တဗံတိရာဘဝနာယဘတ္တဗံသမုဒယာသစ္စာသမုဒယာသစ္စာဝံတိရာကျုဓတနိနဓတနာတမရာဖြင့်ဘတ္တဗံဘေအာဤသမုဒယာသစ္စာဆိုတော့အကြောင်းကျော်အကြောင်းတွေအကြောင်းကိုသိရင်းနဲ့ပယ်သွားတယ်နဲ့သိတာနဲ့ပယ်တာနဲ့ဆက်တယ်ပဲသမုဒိယသစ္စာသမုဒိယသစ္စာကိုတဏှိနာဒသနာသမရာဖြင့်ပါတာဗံပယ်ရည်ဘာနာဘာနာသမရာကိုသမုဒိယသစ္စာသမုဒိယသစ္စာကိုဘာနာယဘာနာသမရာဖြင့်ပါတာဗံပယ်ရည်အထက်နဲ့သွားတော့မယ်ဆိုရင်ယောဂဝေဒနာတင်ညာသင်္ခါရဝิญဉ္စကြည့်တဲ့အကြောင်းရဲ့ဝေဒနာတင်ညာသင်္ခါရဝิญဉ္စကြည့်တဲ့သဘောတရားမျိုးအနိစ္စပဲအတုပါပဲဒုက္ခပဲလို့ကျေလို့ဆက်ပြီးလို့ပြောတယ်။ဘာဝနာသမားပေါ်တယ်။အနိစ္စဒုက္ခအနတ္တအသိဉာဏ်နဲ့ပဲဘာတိရလဲပြောပြီးလို့အကြောင်းနဲ့အကျိုးဟုတ်ပြီလား။ဒါကဇံတရားပဲသုံးပါဖြစ်တာနော်။ဟုတ်ပြီလား။အခုတစ်ဆိုင်ကြီးပြည်တာမဟုတ်ဘူးနော်။ကြွားရင်နာရင်နေရင်ဆန်းရင်စားရင်တောင်းလို့လုံရင်ကြံရင်ဒါအကြောင်းတရားဖြစ်ပါလား။ဒီအဖြစ်လုံနေတယ်။ဟုတ်ပြီလား။သောတေကုံသာပရိစ္ဆာယုပိစ္ဆဥပ္ပဝေသတ္တဝိညာဏံသတ္တဓမ္မသင်္ခါကာယမနတိုင်းပေါ်မှာပေါ်နေဇောရနဲ့အာယုနဲ့လက်ခုံသာမျက်စိဝရောယုပိစ္ဆာယုပါယုလို့ခေါ်တော်ပရိစ္ဆာကျွဲ့တယ်ဇောရဝိညာဏံသတ္တဝိညာဉ်လေးဥပ္ပဝေတိဖြစ်ပေါ်လာ၏နော်ဟောဒီဝိညာဉ်လေးဖြစ်ပေါ်လာနောက်ဆုံးကဝိညာဉ်လေးဟောပြီလားဒီဝိညာဉ်ဖြစ်ပေါ်လာဒီဝိညာဉ်ကြောင့်တနည်းနဲ့ပြောပြပါမယ်ဉာဏ်ဉာဏ်ဖြစ်တော့ဉာဏ်ဉာဏ်နဲ့ဘယ်လိုရင်ပေါ်ပါလာတယ်လို့သဟာတာပစ္စည်းအနေအားဖြင့်ဘာသာဝေဒနာပညာစေကနာဆိုတဲ့သဘောတရားကိုပါလာခန္ဓာနဲ့ညီပြောရမယ်ဆိုရင်ဝေဒနာခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာဒါကိုပါလာဝေဒနာခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာနော်ဟုတ်မလားအဲဒီဝေဒနာခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာကိုဝိညာဉ်ခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်နဲ့ခန္ဓာဆိုတာဟာဘာကုန်လဲ။ဉာဏ်တရားလို့ခေါ်တယ်။အကျိုးရကဉာဏ်တရား။ဟုတ်ပြီလား။နော်အကျိုးဉာဏ်ကအာထုလို့ရဟုတ်တယ်လို့။ဟုတ်ပြီလား။ဉာဏ်တရားလို့ခေါ်တယ်။ရုပ်တရားကတော့လေ။သက္ကုရဲ့ရုပ်ပါလို့ဒါကရုပ်တရားပဲ။သက္ကုမကြည့်ဘူးလား။သောတဆိုတာမကြည့်ဘူးလား။ဒါနာ၊ဘိဝါကာယ၊မနကြည့်ရနော်။ဟုတ်လားမင်းခန္ဓာကိုယ်မှာသတ္တုစီရင်နေစီစီရင်နာစီရင်အကောင့်စီရင်တရားစီရင်ကာယတရားစီရင်ဟရိယဝတ္ထုဆိုတာစီရင်မနုဿစီရင်
ဘိဒ္ဓကဥပဒ္ဒကခန္ဓာလက်လာဖုဒ္ဓဘာဓမ္မဆိုတဲ့သဘောတရားတွေကလားရှိလို့ရက်ချက်ခံမှာဝေနေခန္ဓာတင်ရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုရက်နံခန္ဓာ၄ပါးဟုတ်လားဟုတ်အဲဒီသက္ကုနဲ့ရူပယုံကရူပခန္ဓာဝေနေတင်ညာသင်္ခါရဝိညာဉ်ဝေနေတင်ညာသင်္ခါရဆိုတာကဝေနေခန္ဓာတင်ရခန္ဓာသင်္ခါရခန္ဓာ အဲ့ဒီဝိညာဉ်ခန္ဓာနဲ့တင်ရခန္ဓာသင်္ခါရခန္ဓာဟာနာမ်ကိုပါဘာလို့ဝိညာဉ်မပါဘူးဝိညာဉ်ကတော့ဘာဝိညာဉ်နဲ့ခန္ဓာပဲဟုတ်တယ်နော်အဲ့တော့ဝိညာဉ်နဲ့ခန္ဓာနဲ့ဝိညာဉ်နဲ့ခန္ဓာသင်္ခါရခန္ဓာလျာဝိညာဉ်နဲ့ခန္ဓာကခန္ဓာပြပရမအစ်စက်ပဲစဉ်းနံပါတ်ပရမအစ်စက်ပဲဝိညာဉ်ခန္ဓာနဲ့ခန္ဓာသင်္ခါရခန္ဓာတွေက ตรงนี้ตั้วขึ้นมาชิดๆเนาะตรงนั้นคือปวยมาชิดๆนะอะไรอ่ะอโจริยะนี่ครับอโจริยะนี่เนาะครับเอริอโจริยะสึกขุเนี่ยอยู่ปานตัวกะเนี่ยปัตตานังฐานะเนี่ยฐานะอยู่เวรวาเนี่ยยะละอยู่กายะเนี่ยทุกข์ปัตตานังมันได้แต่มาอยู่โทรานี่ครับตะมุนเนี่ยครับ ဟုတ်တယ်။သမုဒ္ဒိယ။သမုဒ္ဒိယသစ္စာမဟုတ်ဘူးလား။သမုဒ္ဒိယကိုခေါ်နေတယ်။ဟုတ်တယ်။ဒါနဲ့လောကနဲ့ဆက်ကြည့်နေကြအောင်လို့။ဟုတ်တယ်။နော်။ဒါဒီနာမိယနဲ့ပြောတာလေ။ဟုတ်တယ်မလား။ဒေနာမိယနဲ့ပြောရင်ပြောရတော့လေ။စကုပ်ရူပါယံဆိုတာကိုယ်မှာမနှောက်ပါ။အမြဲတမ်းတွေ့ဆုံနေဘူးလား။ညနေမင်းကြီးညနေမင်းကြီးမလုပ်ပြနေတွေ့နေတာလေ။တွေ့နေတာငါကလည်းကြားနေတာငါကောင်းတယ်
ဘယ်ရောက်လို့ရလဲအများနဲ့ပြန်လို့သိကုနေတာပဲမနေဘူးလားမကင်းနိုင်တဲ့နေရာကိုဖြစ်မနေဘူးလားနော်မဆောက်နိုင်တဲ့နေရာကိုဟုတ်လို့အဲ့ဒီနေရာအကျိုးတမှုတွေဟုတ်လားနော်ကြားထဲမှာချက်ကြည့်လိုက်တဲ့အခါကျတော့ဘယ်ရောက်မှသာသမီးသိဘူးလားနားလေးကိုကောင်းတာလည်းဖြစ်နေတယ်ဘူးလားသမီးလေးရောသွေးလေးမျိုးရောကောင်းတာလည်းဖြစ်နေတယ်ဘာနဲ့တမှုရမယ်ဘူးလားဒီတမှုရအပယ်ပြိတယ်ပြိမလားမသိဘူးဘာပဲနိုင်မှုနော်ဘောပြအောင်မှတော့တမှုရနဲ့တမှုရသစ္စာဟုတ်လားအရင်ကကဒုက္ခနဲ့ဒုက္ခသစ္စာဟုတ်လားတမှုရနဲ့တမှုရသစ္စာဒါနဲ့ပြစ်စစ်ရှာဖွေရတာကရောနောက်ဘဝတော့ရှာဖွေရလားဒီခုဘဝဒီခုဘဝတော့ရှာဖွေရလားဒီခုဘဝနော်စာကိုစောက်ဖို့ဟုတ်လားဘောရဲ့အိုးအိမ်ကောင်းကြီးကသူလာပြီးတော့မထားရဘူးလားမထားရဘူးလားမလားဘူးလားဘာလဲနောက်တဲ့ခါကျတော့ဒီဦးအိမ်တော်ကြီးစာဝန်နေလို့မပြေတဲ့ပြေးလိုက်အောင်သူကအဆောက်ရတာဟုတ်တောင်မဟုတ်ဘူးလားဟုတ်ဘူးဟုတ်တောင်ဟုတ်တယ်နော်လုံးတော်လေးမတရားတော့မပါဘူးနဲ့မတရားပါရင်အကြောင်းနဲ့သွားမလဲသွားမလဲသွားမှပဲဟုတ်ပြီလားဒီတရားကိုညှိနေတဲ့အတွက်စောင့်နိုင်စိတ်စောင့်နိုင်စိတ်နဲ့မတော်မနေမတဲ့ရမလားတောင်းနေတောင်းနေတဲ့ဟုတ်လားနော်တခုပွားဆက်ချောင်းကိုအင်းကြီးရှင်းလေးအောင်ဟုတ်လားနော်အဲ့ဒီကကျိုးသမုညမနေဘူးလားနော်စိတ်မောကျင်းနာတိဉ္ဇနာပုရိသင်္ခာသမာဓတိနာစိတ်မောကျင်းနာတိဉ္ဇနာပုရိသင်္ခာသမာဓတိနာသဗ္ဗမေတ္တံပါဟုနေတဝနာတဏ္ဍရေတံသရေဝကံဘုရားတော့နော်သမာဓတိနာနိဗ္ဗာန်ကိုမြင်ဖို့ရအာသံတ္တိရှိပါတော့သာဓာတဏိနိဗ္ဗာန်ကိုမြင်နေတဲ့သွားနိုင်တော့အာသံတ္တိမြင်နေရှိတော့ကိုယ်တိုင်နာကိုကြားလို့မြင်ခြင်းဖြစ်ပါလေမေယျနာအေကိနတဏိနာတိယောက်ရှိတဲ့နိဗ္ဗာန်ကိုလည်းပြန်ကဲညာတိရေကဲမှလည်းဖြစ်ပါလေဘယ်သူရှိပါအာနိဒါရေမောတံဖျားဖြစ်ကုန်ဘာဘူးနိဗ္ဗာန်ရောက်လို့ဒါရေကံနာရဝကံနတ်ပြမနာရဝကံနတ်လူပြမတတ္တဝါတွေကိုသံဃာရေတံနောက်တရာပါခေါ်တဲ့ပြောလို့ဒီခေါ်ဆောင်မိအောင်ဘယ်လိုသိမှမလဲသူကရှင်မိဘဝနေသိရတယ်နော်မိဘကိုသူ့မှာသူရုံရပြောက်ခဲလို့မြောက်ရကြမလားရဒါလည်းမလုပ်နဲ့စစ်တယ်နဲ့ပြီဟုတ်လို့ဘာလို့စစ်တယ်လဲညာကြီးကိုသူစစ်တယ်လို့မပြောနိုင်ဘူးလေဟုတ်မလား
နောက်နောက်ကမြတ်မြတ်မှာတတ်တော်ရယ်ခေါ်တော့ပြီးတော့ပြောင်းပြီးမိဘကိုဝင်နေဒီလိုသိမ်းရတယ်မဟုတ်ဘူးလားအဲ့လိုသိမ်းရတာတည်းကသိမ်းရတာလေနော်သမုဒ္ဒရာမဖြစ်ဘူးလားဖြစ်တယ်အကျိုးသမုဒ္ဒရာလားအကျောင်းသမုဒ္ဒရာလားအကျိုးသမုဒ္ဒရာဖြစ်ဘောပါ့ဗျာဒါလည်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဖြစ်တော်မူတဲ့အခါမှာရောတဲ့နော်ဒါဖြစ်တယ်နော်ဘုရားဖြစ်တဲ့ခါကျတော့ဘုရားတော်ယဉ်မှာအချိန်ကြီးကိုမြေလေးသာသာနော်နောက်ဆုံးချိန်ပေါ့နောက်ဆုံးချိန်မှာဘယ်တတဝါငါဆွရမလဲဟုတ်လားဘေဒတော်ငါနေနေကျွတ်ရပါမလဲဘေဒတော်ကျေတင်ရပါမလဲအဲ့ဒီတော့ပဲဒီလိုတိုက်တဲ့ငယ်နေကြည့်တဲ့အခါမှာရောသမုဒ္ဒရာမဖြစ်ဘူးလားဖြစ်ပါဘူးဒါရောသမုဒ္ဒရာလားကျိုးသမုဒ္ဒရာလားအကျိုးသမုဒ္ဒရာဖြစ်ပါနော်ဟုတ်လားမိရားဒကာတိုက်အကျောင်းကြီးဖြစ်လိုက်လို့ရှင်ဒီခါတော့ဒီမှာမနေတော့မဆိုင်တော့ဖြစ်သွားတယ်တရားနဲ့ကြားမှာမိရားမရှိဆိုင်ရားမရှိလုံးပြန်မရှိတိုင်းရားမရှိဒီလိုဖြစ်ပြီးတော့သွားတယ်ဉာဏ်မလားအကျိုးသမုဒ္ဒရာဟုတ်လားနော်ဒါနဲ့ကောင်းပြီဒီအကျိုးသမုဒ္ဒရာထဲမှာနော်ဒီအကျိုးသမုဒ္ဒရာထဲမှာခင်ဗျားတို့မှာမျက်စိမရှိဘူးလားရှိတယ်နော်မျက်စိဆိုတာပထမရဲ့အာဘောရဲ့ဒီနောဝါယောဝဏ္ဏခန္ဓာယနာဩဇာဇိဝိတနောက်ဆုံးကသက္ခူပဒါရာဆိုတာမရှိဘူးလားရှိတယ်နော်ရှိတယ်မှာသိကရုပ်ကိုမရှိဘူးလားနောက်ကတခုဟုတ်မလားနာမည်နဲ့ဒီညာကပါလာရောဟုတ်မလားဒါပြမပုံမှာဟုတ်မလားယူလိုက်မယ်ဟုတ်မလားရှင်းရပတူရဟောတင်သောဝန်ရောဝန္နခန္ဓာရတာဩဇာဇိဋ္ဌရုပ်ကိုယ်သူဟောက်ခံရရှိလို့သာရင်သေခုပဒါရသက္ကုဏမျက်စိပဒါရကပြင်းတယ်မြစ်စိရှိပြီရှင်းတယ်ကရင်းလာနော်ဒီကရုပ်ကိုဖောက်ခံရမရပါဘူးရှင်ဒီသက္ကုပ္ပတာရဟာဒီစီရင်ကိုသိနေပါ့မလားမသိနိုင်ဘူးရောရောရင်းမှာအဲ့တော့ဒီသက္ကုမှာစက္ကုသုံးယောက်အတ္တိနာဝအတ္တိနိနာဝသက္ကုမျက်စိပ္ပတာရဒီအတ္တိနာဝအတ္တမှာတော့အတ္တရှိပါမလားမသိဘူးဒီကရုပ်ကိုသူအာပြုမရဘူးလားနော်ဒါပေါ်လို့အာရုံမရဘူး။သက္ကုမျက်စိကအတ္တနာဝအတ္တမရကောင်အတ္တနိယနာဝအတ္တဥစ္စာမရကောင်303ဖြစ်ကြကုန်ပြီ။ဘယ်လိုသိသွားမလဲ။အတ္တဆုံးသိသွားလိမ့်မယ်။ဟုတ်ကဲ့။ရဲရလား။ဖန်ခဲ့တယ်နော်။ဟုတ်လား။ဟုတ်ကဲ့။ဒီပရမတ်ဘုံကဖန်တဲ့အခန်းကြီးပါ။ဖန်ခဲ့တယ်။ဟုတ်ကဲ့။မခဲ့ရခဲ့လား။တဏှိယနာဝရဲ့ဒီနာဝဝန္နာဒနာယနာဩဇာဇိဇ။ဟုတ်ကဲ့။သက္ကုကနာကသောတာပန်ကံသောတာဒီမောသနာပန်ရပ္ပာယဟရိယဝုစုစိတ်တိုက်ပေါ်မှာဟုတ်လားစိတ်ကိုယ်ကြီးကထောက်ခံတဲ့ပြေလို့တာလဲသူတို့နောက်ဘာသာရကစိတ်ကိုယ်ဘာသာရကနည်းနေရလားဟုတ်လားအတ္တသတ်ပြီးသိမလားမသိဘူးလားမသိဘူးအဲ့ဒါဆိုရင်ပါချုပ်သွားတယ်အတ္တဒိဋ္ဌိမချုပ်ဘူးလားချုပ်တယ်နော်အတ္တဒိဋ္ဌိချုပ်သွားရင်သတ္တဒိဋ္ဌိချုပ်သွားတယ်ဟုတ်ကဲ့ဒီလိုပရမတ်ဘုံမှာဖန်တဲ့ဉာဏ်ဖြစ်တယ်။ဒါတော့ဉာဏ်ပါမှဉာဏ်နဲ့ပြီးမှလေးပါလေလေးတာဘုံမှာနော်။ဒါနည်းကလားလာတဲ့စကားတွေပါ။အဲဒါသက္ခုယူပါယုံဟုတ်ကဲ့သက္ခုဝိညာဉ်သောတသတ္တယုံဓမ္မဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဝိညာဉ်၆တော့အာယုကတော့ယူပါယံတတ္တရဏာဝေနံဖုဒ္ဓမာယောဟုဆိုရအာရုံ၆ပါးဒါလည်းဘုရားနော်ဘာသာရပြကရင်သမုဒ္ဒရာသောတာပန်ရာကဏ္ဍဝဒရာဒီမောဒရာကာယတာရာအရိယဘုသူ၆ပါးဖြစ်နေပြီလား၆ပါးဖြစ်ပြီတော့ရင်းနေနော်ဟုတ်ပြီလားဒါညီငါညီငါအစိုးရလာဘူးလို့ဒီလိုညီညီရောဘုရားမအစိုးရဘူးအနတ္တလည်းမင်းဘူးလားဘာမှအကျောအနတ္တလားကျောအနတ္တလားအကျောအနတ္တအဝတ္တနာတင်တာအနတ္တဟုတ်လားမကိုယ်ပါနဲ့ဒီစက်ကြီးလေးမကိုယ်ပါနဲ့ဟုတ်ပြီလားမကိုယ်ပါနဲ့အပြည့်အစုံပါခြင်းနဲ့မနာပါခြင်းနဲ့အဆိုင်တော်အပြင်ဒီလိုရောသူ့ကိုဉာဏ်ဖြင့်ကြည့်လို့မရဘူးလားရပါတယ်ကြည့်ရပါ
ညာပြင်းညာတော်လည်းမြေမတစ္စာထိုက်ပါမယ်။ဒါပြီးတော့အကျိုးအလတ်ကဖြစ်နေတယ်။အကျိုးအလတ်ကနော်။အကျိုးအလတ်ကဖြစ်နေတယ်ယခုတော့ပြောနေတဲ့ပတိယောဒုက္ခဝါဒမနာဒါနာကဩဇာဒိဋ္ဌဆိုတဲ့ကိုယ်ထောက်ခံလို့ကံနဲ့ဒီကရာလေးကသိရပါတယ်လို့ဒီလိုမျိုးဆက်နိုင်နေရောအတ္တတည်းကိုပြောမလားသတ္တတည်းကိုပြောမလားသူရက်တော့ငုံနေနေလားအနတ္တနာတဝေဝုဒ္ဒနာတိမာမေတ္တာလေးတို့ကဘာပြောစီလဲဘဝတော်မြတ်ဆိုတဲ့အကြောင်းဒါဟောတော်မူလာ၏အနတ္တကမျိုးဖြစ်တယ်နတ်ကတော့ပြောတယ်မှာเนี่ยอสงญาณเนี่ยน่ะมันต้องญาณน่ะต้องญาณเนาะอลุงต้องมาไล่กูเนี่ยโอยามั้ยนานามั้ยเสียมั้ยดีมั้ยเนี่ยโอยามั้ยนานามั้ยเสียมั้ยดีรู้ต้องไม่รู้อจุเนี่ยวนตัวอจุเนี่ยน่ะแล้วก็ได้บางคนเนี่ยมีมั้ยเนาะอจุเนี่ยน่ะเนี่ยวนมาแล้วอจุเนี่ยน่ะวนตัวแล้วสิงาขึ้นมาเลยสั่งเนี่ยน่ะมันไม่ใช่อ๋อเข้าใจมั้ยမောဟနိဗ္ဗာန်တမောနိဗ္ဗာန်အကျိုးနဲ့ပါအနတ္တကလည်းမျိုးရှိတယ်၊ဝိသကလည်းမျိုးရှိတယ်။ဟုတ်လား။ဟုတ်ပါလား။မျိုးရှိတယ်။ဟုတ်တယ်မလား။အခုညပြောရတဲ့သမုဒိယတွေကအကျိုးတစ်ခါလည်းဝင်သွားဘူးလား။အကျိုးတစ်ခါလည်းမဝင်ဘူးနော်။ဟုတ်ပါလား။သမုဒိယနဲ့သမုဒိယသစ္စာ။ဟုတ်လား။အကျိုးရဲ့ကလည်းမဖြစ်နိဗ္ဗာန်ဝင်ဒါမင်းနားလေ။မလေးရဘူးလည်းနားလေ။လုံးပြီးတော့မှသားနေ။ဟုတ်မလားလောကကလူရှင်နေရှင်ရဲ့ဒီကဆက်ရည်နေကြတယ်လေဒီလိုမျိုးမမနေနေနော်ဟုတ်မလားဒီကအတ္တအတ္တရသုံးတယ်အနေနဲ့ဥပဒနာနဲ့လုပ်တယ်ဘယ်ကဥပဒနာနဲ့မြင်ရတာဟုတ်မလားနော်အဝတ္တဟာအဝတ္တနာတင်တဲ့အနတ္တဆိုတော့အကျိုးပေါ်မှာသဘောပြောသွားဟုတ်မလားနော်လူကြောက်ဒီမှာသုံးပါမယ်အသေးပါတော့မသုံးဘူးလားသုံးတယ်အဲ့ဒီသုံးမျိုးမှာဒီကတိစ္ဆာမဆိုင်ဆိုင်တော့မဆိုင်ဘူးဒီကတိစ္ဆာမဆိုင်နိုင်ဘူးဟုတ်တယ်ဘယ်လိုသုံးအောင်အတ္တညာဝအတ္တနိယနာဝစက်ခုဟုတ်တယ်စက်ခုဒီမစက်ခုဒီမှာဟောဒီဓမ္မမစက်ခုဟောဒီစက်ခုကြောင့်နော်ဟုတ်တယ်ပရမတ္တိချုပ်ချုပ်ပြီးတော့ရက်ပြန်မနေဘူးလားဝိညာဉ်တရားမှာလုပ်ကြမှာလားဝိညာဉ်တရားမှာပြင်ဟာဝိညာဉ်ပြင်ဟာဝိညာဉ်ပြင်ဟာကဘာကြောင့်လဲအဲ့ဒီဓမ္မလူပါတဲ့ဟုတ်လားဘယ်လိုသုံးရအောင်အတ္တနာဝအတ္တနိနာဝစက်ခုဟုတ်တယ်နော်ဘယ်လိုသွားရင်မရဘူးအခုကပမာဏနဲ့ကြောင်းရတယ်မဟုတ်လားဘယ်မှာလဲဘယ်မှာလဲအခုကပမာဏနဲ့ကြောင်းရတယ်အခုဓမ္မလူစက်ခုနဲ့ကြောင်းရတယ်သမားသမားအတ္တနာဝအတ္တနိညာဝသမားဟုတ်လားသမားရဲ့စက်ခုတဲ့အတ္တနာဝအတ္တနိအတ္တမှာတော့အတ္တနိညာဝအတ္တဥပ္ပမှာတော့သုံးတာသုံးသိကြအောင်ဟုတ်လားပရမတ်ကသူနဲ့ဘယ်လိုမြင်မှာလဲရတယ်နော်ဒါကိစ္စရဲ့အခုညာရောက်တဲ့ပရမတ်ပေါ်မှာသုံးသွင်းသုံးသွင်းအကျိုးနဲ့သုံးမှာလို့တော့လည်းဒါစက်ကုပလာဒါဘာပဲသူ့မှာရှိတဲ့စက်ကုပလာဒါဘာပဲဟုတ်တယ်မလားဒီအဖတ်ကက်မနေဘူးလားဘာလို့ကြတော့ကွာဘယ်လိုသုံးရစီကိုကအာရုံနေမနေဘူးလားပြင်ဘူးလားဝိညာဉ်တဓမ္မလူနေတနေမနေဘူးလားနော်နောက်မိစ္ဆာဓမ္မလူတနေကြတော့ဘာဝင်လာမလဲသမုယသစ္စာဝင်လာနေတယ်ဘာလို့လဲသူ့နေနဲ့သူ့နေသဘောတရားကဖြစ်နေဟုတ်လားသူ့နေနဲ့သူဖြစ်နေတဲ့ချိန်ခါမှာသူ့နေနဲ့သူဖြစ်နေတာကိုကိုကနားမနေလို့ရှိရင်ပရမတ်တင်နဲ့ဓမ္မယုံကြီးနဲ့ဟုတ်လားမိစ္ဆာဓမ္မယုံကြီးနဲ့တခါတည်းရောညှော့ပြီးတော့ဘုရားဘာလို့ရမှာမသိဘူးဗျာများပြီးတော့သွားတတ်ဟုတ်ပြီလားဒါကိုသိနေကြရအောင်ရင်းမိပါမလားပရမတ်ကိုဒီကနေလည်းဘရမတ်ကိုတပည့်ဘာလဲဘရမတ်နဲ့ပရမတ်ဓမ္မအယုံနဲ့ဝိညာတဓမ္မအယုံမိစ္ဆာဓမ္မအယုံဒါယူပါလိမ့်မယ်နော်နော်ဒါရဲ့ဘရမတ်ပေါ်မှာလွှမ်းပြီးတော့ထုတ်လိုက်ပုံပရမတ်ပေါ်မှာပရမတ်ကိုမြင်ပြီးတော့နိရောဓသစ္စာထိုက်ပုံသတ္တရဒိဋ္ဌိပြုတ်ပုံအတ္တဒိဋ္ဌိပြုတ်ပုံဟုတ်ပြီလားဝိညာတဓမ္မအယုံမှာနေပြီးတော့
သန္တရာဒိဋ္ဌိပြုတ်ကုန်အတ္တဒိဋ္ဌိပြုတ်ကုန်ဒါနားလည်ရမှာရဲ့ပြီမလားနော်ရဲ့ပြီပါပြီနော်အဲဒီတော့ဇွဲတယ်ဇွဲတယ်နဲ့မပြောဘူးလားဥစ္စာမှာပြောပါပြောတယ်ငါကိုဇွဲမှာလေဘာလို့ပရမတ်ကြီးကိုဘယ်လုံးမှဇွဲလို့မရမဇွဲနဲ့ဟုတ်မလားဘာလို့ဆွဲမလဲဓမ္မာယုံနေကိုသွားဆွဲလားဟုတ်လားပရမတ်ကဖြစ်ပြီးနောက်ပြန်ခဲ့တဲ့ဓမ္မာယုံကိုဆွဲလားဟုတ်လားနော်ဒါသတိချာဟုတ်လားဆွဲလိုက်တာကတော့ပြောညာမရှိဘူးသူလည်းဆွဲသူလည်းဆွဲတာပဲရှင်လည်းဆွဲတာပဲရှင်လည်းဆွဲတာပဲမရှင်လည်းဆွဲတာပဲမြင်တော့မြင်ခဲ့ရောမဆွဲဘူးလားဆွဲဆွဲလားဆွဲရကြာလို့ကြာခဲ့မြင်တော့နိုင်ငံစာဝန်စာစာရုံစာနဲ့ခြေလုံးထိလိုက်ဆွဲတာပဲဟုတ်မလားနော်ဘယ်လိုကဆွဲတာတို့ဘာလို့ပါရမလဲဟုတ်မလားဥပါဒံကဆွဲတယ်လို့ဒီလိုမတော်ဘူးလားတော်ပါပါဥပကတ်တာအာရဏကယူတာကတ်ပြီးယူတာကတ်ပြီးတော့ဆွဲတာဥပဒိယတိဥပါဒနာကပ်ပြီးတော့ဆွဲလိုက်တာဟုတ်ပြီလားဟာမြံမွေမြံဖမ်းလိုက်တယ်လို့ဟာမွေခက်လိုက်တယ်လို့ပြင်းပြင်းထန်ထန်ဆွဲတဲ့သဘောတရားကိုပါတဲ့ဥပါဒံဟုတ်ပြီလားဥပါဒံကဓမ္မယုံကိုဆွဲရတော့ဘာဖြစ်သွားတယ်လဲဓမ္မယုံကိုဟုတ်ပြီလားရုပ်ဝေဒနာပညာသင်္ခါရဝิญဉ်ဆိုတဲ့ဓမ္မယုံကိုဆွဲတယ်အဲ့တော့ဒီပရမတ်ရဲ့အလေးအရာကိုသူစွဲမနေဘူး။ပရမတ်ကြီးလည်းမဟုတ်အလေးအရာစွဲနေ။ဒီအလေးအရာကြီးကပျောက်ပြီးတော့သွားတဲ့အခါကျဘာပေါ်လာမလဲ။သူစွဲတဲ့ရုပ်တခုပေါ်မလာဘူးလား။နော်။အစွဲကြောင့်ဖြစ်လာတဲ့ရုပ်တခုပေါ်မလာဘူးလား။ပေါ်လာတယ်။နော်အခုနေပြအိမ်ကြီးလည်းဓာတ်နဲ့ပေါ်လာတာပေါ့။ဟုတ်တယ်နော်။ကိုသမီးပြောပုံပြန်ကြီးဓာတ်နဲ့မပေါ်ဘူးလား။ကိုခင်မိုးပုံပြန်ကြီးဓာတ်နဲ့မပေါ်ဘူးလား။အဲ့ဒါဘာလို့ကြောင့်ပေါ်လာလဲ။ဥပါဒဏ်ကြောင့်ပေါ်မလာဘူးလားတဏှာကြောင့်မပေါ်လာဘူးလားဥပါဒဏ်ကြောင့်ပေါ်မလာဘူးလားဟုတ်ပြီလားနော်ဥပါဒဏ်ကြောင့်ပေါ်လာတော့ဥပါဒဏ်ကြောင့်ဖြစ်တဲ့ရုပ်ပေါ်လာဘူးလားဥပါဒဏ်ကြောင့်ဖြစ်တဲ့ရုပ်ဥပါဒဏ်ကြောင့်ဖြစ်တဲ့ဝေဒနာဥပါဒဏ်ကြောင့်ဖြစ်တဲ့သင်္ခါရဥပါဒဏ်ကြောင့်ဖြစ်တဲ့သင်္ခါရဥပါဒဏ်ကြောင့်ဖြစ်တဲ့ဝิญญาณပေါ်လာဘူးဥပါဒောပညာယတိဟုတ်ပြီလားဥပါဒောဖြစ်ပေါ်လာခြင်းဤပညာယတိသင်္ခါရဤဟုတ်ပြီလားဥပါရောဖြစ်ပေါ်လာခြင်းဒီပညာရဲ့ဒီသင်္ချာရေးဟုတ်ပြီသူကဒုက္ခသစ္စာမထိုက်ဘူးလားထိုက်ဟုတ်ပါဘူးမြင်သေးတော့မယ်ဟုတ်ပါဘူးနော်ဟုတ်ပြီလားကုသကြီးဒီကပိယရှင်းသေးတော့တာပို့ဘူးလားဟုတ်ပါဘူးနော်ပါပါယုခဏိတခါလဲရင်ဝင်ပိုက်နေတာဘူးလားနှလုံးကိုပိုက်နေတာဘူးလားဒီယုခဏိသူကြွပြီးတော့လိုက်နေတော့ဘူးလားလိုက်ဥပါရံယုနော်ယောင်ကြီးတို့လည်းဒီတိုင်းလက်ခဲ့တာပဲလိုက်ခဲ့မလားလိုက်ခဲ့တယ်ဥပါရံကြောင့်ဖြစ်တဲ့ယုဟုတ်ပြီလားဒုက္ခသစ္စာဒုက္ခသစ္စာဥပ္ပါရောဖြစ်ပေါ်လာခြင်းဒီပညာရဲ့ပြည့်ချင်းချားဤဒုက္ခသစ္စာဟုတ်ပြီလားဒုက္ခသစ္စာဒုက္ခသစ္စာဥပ္ပါရောဖြစ်ပေါ်လာခြင်းဒီပညာပြည့်ချင်းချားဤဝေယံပြတ်သွားခြင်းဒီပညာရဲ့ပြည့်ချင်းချားဤဖြစ်ပြဲဟုတ်ပြီလားဒီတော့ကရုပ်ဝေဒနာပညာသင်္ခါရဝิญญဉ်ဤဟာခဏတည်းဒီမှာကြတော့ဖြစ်ပြဖြစ်မလာဘူးလားမိစ္ဆာဓမ္မယံဖြစ်မနေဘူးလားနော်ဥဒ္ဒဘသစ္စာနာဒုက္ခသစ္စာဥပါရောဖြစ်ပေါ်လာခြင်းဒီပညာသိသင်္ချာယိမေယောပြန်တော်ခြင်းဒီပညာသိသင်္ချာယိဖြစ်ကြတာဖြစ်ခြင်းပြခြင်းဒီနေခြင်းဤအညာတတံဆရာမဖြစ်မသွားခြင်းဒီပညာသိသင်္ချာယိဘယ်မှာပေါ့ဒီမှာဘယ်မှာဘယ်လိုမျိုးဘယ်လိုဖြစ်လဲ။ဖြစ်တတ်တာပြည့်စုံပြည့်စုံနေခြင်းအင်းမြတ်တံဆရာမဖြစ်မသွားခြင်းဒီပညာသိသင်္ကန်းကံဟောင်းနဲ့ပြောင်းပြလိုက်တယ်။ဟုတ်လား။နော်။ဟုတ်လား။ဒါကိုယုံကြည်ရလား။ယုံကြည်ပါလား။အမှုတရားကိုနားမလည်လို့ရှိရင်လက်ကပလကားဖြစ်သွားလိမ့်မယ်။ပြင်နေပါဟုတ်လား။ဒါတို့ဒီဥပမာတန်ကိုဒီငါးလေးသတ်ပြလိုက်တာပဲတို့အပြည့်မရှိဘူးယူစားတယ်ဒီကံပဲပြင်းမယ်။ဟုတ်ပါဘူး။သတ္တေဆိုတာဟာမနောကမပါဘူးလား။ကာယကံမှာရော။ဘာသာသားလိုက်မယ်ဆိုမသိကံမပါဘူးလား။သိကံဒီပြင်းမယ်။ကံဖောင်းခြင်းကံဖောင်းပြီးမပါဘူးလား။ကံတော့ဟုတ်ပြီ။သဘောပေါက်လား။ဟုတ်ပြီလား။
ဒုက္ခသစ္စာသာဒုက္ခသစ္စာဤဥပ္ပါရောဖြစ်ပေါ်လာခြင်းပညာသည်သင်္ချာဒါဖြစ်လာတော့ဒုက္ခဝေဒနာပညာဉာဏ်ဥပါရณะခန္ဓာဝေဒနာဥပါရณะခန္ဓာသင်္ခဘာရณะခန္ဓာသင်္ခါရဥပါရณะခန္ဓာဝิญญาณဥပါရณะခန္ဓာတွေဖြစ်လာတဲ့ဒုက္ခသစ္စာတွေဖြစ်လာတဲ့အဲ့ဒီယုတ်ခဏီးဟုတ်လားပါပန်ဆုံးတဲ့ယုတ်ခဏီးမဟုတ်လားဟုတ်လားဟုတ်ပါဘူးပါပန်ဆုံးတဲ့ယုတ်ခဏီးပါပါနဲ့ဒီလေယုတ်ခဏီးခင်ဗျားတို့မနှိမ့်ကြဘူးလားဗျာခင်ဗျားတို့မှာဝิญญาณနဲ့သတ္တနာဖတ်တာဝิญญาณဆိုတဲ့အကျိုးရင်းမရှိဘူးလားအကျိုးတွေကိုဒီဘာလို့မနှိမ့်တဲ့နေလဲဒီယုတ်ခဏီးကနှိမ့်တဲ့သွားဦးလားဟုတ်ပါဘူးရေးပြီလားနော်ဒါမှမဟုတ်သတ္တနာမမသိရဘူးမသိဖြစ်ကြဘူးဟုတ်ပါလားနော်အဲ့ဒီယုတ်ခဏီးကမနှိမ့်တဲ့ဘူးလားဒီဝิญญาณနဲ့မနှိမ့်တဲ့ဘူးလားနှိမ့်တဲ့ပါဉာဏ်သင်္ခါရဝิญญาณကမနှိမ့်တဲ့ဘူးလားဟုတ်လားဒုက္ခသစ္စာဒုက္ခသစ္စာဤဥပ္ပါရောဖြစ်ပေါ်လာခြင်းပညာတိသင်္ချာဤဝရပြတ်သွားခြင်းပညာတိသင်္ချာဤဖြစ်တတ်တာပြည့်စုံပြည့်စုံခြင်းဖြင့်အင်းညတ်တတ်မှချားတော်ဖြစ်မသွားခြင်းပညာတိသင်္ချာဤဟုတ်လားဘယ်တော့မလဲအတော့ညာနဲ့ကိုပေါင်းနေတယ်ဟုတ်တယ်လားနော်တန်ဟောင်းနဲ့ပေါင်းနေတယ်ဟုတ်တယ်လားနော်ဒါကဒုက္ခသစ္စာမဖြစ်ဘူးလားဒီဒုက္ခသစ္စာတွေဟာဘယ်လိုဖြစ်လာကြလဲဟမ်သမုဒိယကြောင့်ဖြစ်မလာဘူးလားဒါကိုသမုဒိယသစ္စာဒီလိုမပြောဘူးလားနော်အခုနပြောခဲ့တာတွေကသမုဒိယဉာဏ်ပါတော့သမုဒိယသစ္စာမနေဘူးလားဟုတ်တယ်မလားသမုဒိယကိုဘာတတ်ပြလိုက်လဲသစ္စာတတ်ပြလိုက်တယ်ဟုတ်တယ်မလားသစ္စာတတ်ပြလိုက်လို့ရှိရင်ဒီရောက်ဖြစ်ရင်အနာဂတ်ဇာတိကိုမပိဘူးလားပိမလားပိတယ်ဘာပါ့မလဲ။နော်။အနာဂတ်ဇာတိကိုသူပြောင်း။ဟုတ်တယ်မလား။ယခုရောမရင်အနည်းစင်မခံရအောင်လားခံရလား။အနာဂတ်ဇာတိဒုက္ခရောမခံရအောင်လားခံရလား။ခံရလေ။လက်ချက်မခံရအောင်လား။နော်။ဟုတ်ပါလား။ဟုတ်ပါလား။မကြည့်တာသိရတာသိမခြင်းဘူး။ဟုတ်တယ်မလား။သိရတာမခြင်းတော့ပါ။တောင်းမယ်။ဒီရောက်လေဝေဒနာလေးတွေကိုယ်တိုင်အောင်ဖြစ်တဲ့ရုပ်ဒီဝေဒနာတွေပညာတွေသင်္ခါရတွေဖြစ်လာတာဟာသိပြီတော့သိရတယ်လို့ဘုရားမခင်ရပါဘူးနော်မခင်ဘူးဟုတ်တယ်မလားဘုရားတို့လည်းမခင်ခဲ့ပါဘူးခင်ဗျားတို့လည်းမခင်ခဲ့ပါဘူးဟုတ်တယ်မလားအနာဂတ်ဇာတိကိုသူပြီးမဲ့သဘောတရားမရှိဘူးလားရှိတယ်နော်ဟုတ်တယ်မလားသူပရိသတ်ဖြစ်ရတယ်လေဘောဒီသမုဒိယသစ္စာကြောင့်သူဖြစ်လာရတယ်ဟုတ်တယ်မလားအကျောင်းသမုဒိယကြောင့်သူဖြစ်လာရတယ်အခုနဲ့သင်ရပြင်းတော့လည်းဇာတိပြရမယ်ဆိုတော့ဇာတိပြမယ်ဆိုတော့မခက်ဘူးလားခက်တယ်နော်ဘုရင်ချင်းဒီယခုပါရဏေခန္ဓာဝိရုဏပါရဏေခန္ဓာသင်္ခုပါရဏေခန္ဓာဝิญญาณုပါရဏေခန္ဓာဒီသတ်နေရောတော့တဲ့ရမလားမရဘူးဟုတ်မလားသူ့ကိုသတ်လို့ရှိရင်သတိပံဝါဒအကျိုးရဝါဒဆိုတော့သူပဲဟုတ်မလားသတိပံဝါဒဟုတ်လားဘသူသတ်ရမှာလဲဘုရားကဥပဒဏ်ကိုတတ်တယ်။သမုဒိယသစ္စာထိုက်တဲ့ဥပဒဏ်ကိုတတ်ရမှာဟုတ်လား။နော်။သမုဒိယသစ္စာတာဥပ္ပါရောပညာယတိ။သမုဒိယသစ္စာတာဥပ္ပါရောပညာယတိဝေယောပညာယတိ။ဖြစ်တတ်ဖြစ်တတ်အညာတတ်တံပညာယတိ။သမုဒိယသစ္စာတာသမုဒိယသစ္စာဤဥပ္ပါရောဖြစ်ပေါ်လာခြင်းဤပညာယတိသင်္ချာဤ။ဝေယောပြတ်သွားခြင်းဤပညာယတိသင်္ချာဤဖြစ်ပြပြောင်းလာ။နော်။ဘယ်ပေါ်မလဲ။ကိလေသာဖြစ်ခြင်းပြခြင်းဒီနေချင်းအညာထတ္တံအခြားတစ်ပါးဖြစ်မသွားခြင်းဒီစင်ရတုစင်ဆိုင်ဘယ်တော့သွားဘူးလဲဘယ်သိတော့မလဲအမှုရနဲ့ပြပေါက်ထားမှာဘုရားမောင်ရင်းနေမလဲနော်ဟုတ်ပြီလားအမှုရနဲ့ပြပေါက်ထားမှာဟုတ်ပြီလားအဲဒီတော့အမှုရနဲ့ပြပေါက်တော့အမှုရအာကံတော့လဲအမှုရအာကံတော့ရင်ဒီလိုတဏှာမျိုးတွေခဏခဏဖြစ်မလာဘူးလားဘဝကိုတွေ့တာတဲ့တဏှာကြီးမဖြစ်ဘူးလားလာဒီသမီးတွေသူတွေမျိုးတွေသူလူတွေတွေ့ရတဲ့ဒီရင်ဘောတဏ္ဍရိယဟုတ်တယ်မလားဒေရူပါရဏိယဆက်တလဲလဲဖြစ်လာကြရတာမဟုတ်ဘူးလားနော်ဒါဖြင့်အခုတရားသိရင်ဒါလည်းမကူရဘူးလေဘူရဘူးဘူရဘူးဟမ်ဘူရမကူရဘူးမကူရဘူးနော်ဘုရားခင်ဗျာမပူရတော့ဘူးဘုရားအမလေးဒီလိုပြောရင်ဒီရပါပဲမိရသာသူ့မိမိပြီးတော့ငိုလိုက်တာဘယ်လိုလဲပြောတယ်မပြောဘူးလားဘူရဘူးလားဟုတ်ပြီလားသောတာပန်ငါနေနေသိမနေဘူးလားဒိဋ္ဌိပြုတ်တော့ရှိသေးတယ်တော့မှာတော့မှပဲငိုမှပဲဘာလဲငိုမလဲကာမတဏ္ဍာနဲ့ငိုတော့မှာပေါ့ဟုတ်ပါဘူးဟုတ်ပါလား
ဘဝတဏ္ဍာနဲ့မူရောဘဝတဏ္ဍာနဲ့မူရောယနေ့ပါတဏ္ဍာပြောင်းသွားလို့ပြောင်းပါဘဝတဏ္ဍာကဘဝကိုစွဲတယ်ကာမတဏ္ဍာကမိစ္ဆာစွဲတယ်မိစ္ဆာကသူမိမိဒီကောတော့မိမိကအာဟာမိမိကအနိစ္စမထင်နိုင်ဘူးဒီကောတော့ဟုတ်တယ်မလားသူကဘယ်လိုထင်မိစ္ဆာထင်မလားဟုတ်လားမိစ္ဆာအမှုနဲ့သူမိုးနေတယ်ယနေ့ပါဘုရားဘုရားမယနေ့ပါ နော်အဲ့တော့ဒီသမုဒိယသစ္စာဟာအကျုံးမဖြစ်သွားဘူးလားဖြစ်သွားတယ်ဟုတ်တယ်မလားသမုဒိယသစ္စာနဲ့သမုဒိယနဲ့ယနေ့တော့ဟုတ်မလားနော်ရှိခါတုံးကပြန်မိဒိနာတိုင်းကြီးဆိုတိုင်းကြီးကြီးကြီးရှိတယ်နော်မင်းကတော့ဘယ်လိုလဲသုလနိဇမတဟုတ်မလားသူရဲ့အမတ်တွေကတော့သိမ်းလို့ဒေဝိမ်းလို့ဂါမင်းလို့ပုတိတာလို့မဟာရဏာတို့ဘော နော်တနေ့တနေ့တို့ကညီလာခံလုပ်တယ်အဲ့ဒါကညီလာခံလုပ်နေတဲ့အချိန်ကမှအနောက်စုစုကလူတွေလည်းမပြေပါဘူးလက်တွေလည်းမပြေပါဘူးလူမျိုးတွေလည်းမပြေပါဘူးနှစ်ချောတွေလည်းမပြေပါဘူးလူမျိုးတွေလည်းမပြေပါဘူးသုံးတော့တခါတည်းလက်ကြီးတွေပြေးပြီးတော့ငါတော့ဘောအနောက်စုစုကငါတော့ဖြတ်ပြေးရဖြတ်ပြေးတော့ညီလာခံနေတော့တခါတည်းဒီကညီလာခံကြီးကသိမ်းမှာဘာလဲဘာလဲအပြင်ထွက်ကြည့် အဲ့ဒီကညီလာခံကြီးကသိမ်းမှာဘာလဲဘာလဲအပြင်ထွက်ကြည့်မသိမ်းမခွဲပါဘူးဒီလိုဖြစ်လိုက်နောက်ကတော်တော်လေးကြာအရှိကကြောင်းဝင်လာတယ်လူတွေလည်းမပြေးပါဘူးနှစ်တွေလည်းမပြေးပါဘူးလူမျိုးတွေလည်းမပြေးပါဘူးနှစ်မျိုးတွေလည်းမပြေးပါဘူးဒါနဲ့တော့ညံလုံးသွားတယ်ဆိုတာနော်ဘာတွေပါလဲတော်တယ်ဘာတွေပါလဲတော်တယ်နောက်တည့်ရနေ့ရနေ့ကျတော့ဒီလိုညီလာခံလုပ်လာပြန်လာပဲတခါလေအဲ့ဒီကရောက်ကြော
မီးပေါင်းနဲ့ချောတယ်လည်းမမီးပါဘူးလူမချောတယ်လည်းမမီးပေါင်းနဲ့မချောတယ်လည်းမမီးပါဘူးလက္ခဏာတိုင်းရဲ့ပြည့်ပြင်းဆောင်သစ္စာစံရဲ့ချောလာမြင်ရရင်သဘောကျနိုင်မယ်မောဟာအချမ်းဟုတ်ပါလားပြည့်စည်ပြီးစည်ပြီးဘုရင်များကလာပြီးတော့ရှင်းပြရပါလားသစ္စာဝိတ္တရတဲ့တိုင်းကြီးကသရဏိသမဏိဇမတမင်းကြီးသလကဒေဝီတို့ရဲ့သမီးပြေသနာစံဒီဆိုတာအလွန်ချောတယ်လို့ပြောပါလားအဲ့ဒါကိုလမ်းပြနေတာပဲဆိုတော့ဝိတ္တရတဲ့မင်းကြီးကပြေသနာစံဒီငါချက်တတ်တယ်လို့ပြေသနာစံဒီညာရင်တော့ကောင်းမှာပဲဆိုတော့ဥပဒဏ်ကြီးပေါ်မလာဘူးလားပေါ်လာပါဘူးပေါ်လာတယ်နော်တော်ရလာကြပြီလူလည်းမပြီးပါဘူးနတ်တွေလည်းမပြီးပါဘူးလူမျိုးတွေလည်းမပြီးပါဘူးနတ်ချောတွေလည်းမပြီးပါဘူးလူမချောတွေလည်းမပြီးပါဘူးနတ်မချောတွေလည်းမပြီးပါဘူးမြန်သလားတည့်ရပြည့်တည်ဆောင်မြန်သလားစံရချောလာမြင်ရင်သဘောကျလိမ့်မယ်မောင်အဲ့လိုလာပြီးတော့ဖြည့်ကြည့်ပြီးစဉ်းပြီးတော့မိလာတန်းကြီးမိလာရဲ့မင်းကြီးမိလာကံရုံလာပြင်ရတာပဲနော်အဲ့ဒါသူညာတို့ဒီလိုပုံနာရညံပေါ့ဟုတ်ပါဘူးအဲ့ဒီအလံပြဒနာစံကြီးချောရဲ့လှရဲ့လို့မြင်မှုလို့လားမမြင်ဘူးပဲနဲ့ဥပါဒါမဖြစ်ဘူးလားဖြစ်လားသံဃာ့ရဲ့သစ္စာမဖြစ်ဘူးလားဖြစ်လားနော်ဘာဆွဲသွားလဲဒီရုပ်ကိုဆွဲရအောင်လဲမြင်လို့ဆွဲရလဲမမြင်မဲဆွဲရလားသံဃာ့သစ္စာဖြစ်မသွားဘူးလားဖြစ်ပါဘူးနော်ဘုရားမမြင်ဘူးနော်သမုဒိယသစ္စာမဖြစ်ဘူးလားသမုဒိယသစ္စာသာသမုဒိယသစ္စာရဲ့ဥပ္ပါဒောဖြစ်ပေါ်လာခြင်းကိုသင်္ခါရတုမိမိမှမသင်စားဘူးလားဘာကြီးတို့မလဲသင်စားလိုက်ရောလဲသင်စားတယ်သမုဒိယသစ္စာသာသမုဒိယသစ္စာရဲ့ဥပ္ပါဒောဖြစ်ပေါ်လာခြင်းကိုသင်္ခါရတုသင်စား၏ဝေယောပြတ်သွားခြင်းကိုသင်္ခါရတုသင်စား၏ဟုတ်ပါလားသင်္ခါရတာပြည့်ခြင်းပြည့်ခြင်းဒီနေခြင်းကိုဉာဏ်ရထတံအခြားတစ်ပါးသင်မသွားခြင်းကိုသင်္ခါရတုသင်စား၏အမှုရလဲသတိပေါ့မှာဟုတ်ကဲ့ပြန်ပေါင်းသွားတဲ့ခါကျတော့အနုပညာအားကောင်းမှာမလားကောင်းပါဘူးအကျောင်းသမှုရပြတ်မသွားဘူးလားယခုနပြောခဲ့တာကအကျောင်းသမှုရယခုပြောခဲ့တာကအကျောင်းသမှုရနေဖြစ်သွားတယ်ဟုတ်ပြီသမှုရနဲ့သမှုရသစ္စာတွဲတယ်ဒါဖြင့်ဒီသမှုရကိုဘယ်လိုသတ်မလဲဒါဝင်မလားဘူးဘူးလားဟုတ်ပါဘူးနော်ဘယ်လိုပဲဝိပဿနာကိုနားလဲနားလဲဘယ်လိုပဲဝိပဿနာကိုစွတ်စွတ်ဟုတ်တယ်မလားနော်ဘုရားမှာဒီမှာသူတုံးစုတိုင်းမှာတောင်ရောက်တော့
ကျိုးတော့စုတဲ့မှာကံရောက်သွားတယ်ဟုတ်လားကျိုးတော့စုတဲ့ကံရောက်သွားတဲ့အခါကျတော့အနုပညာအကောင်းရဲ့ပဲဟုတ်လားအဲ့ဒီအနုပညာအကောင်းနေတဲ့အချိန်ခါမှာတဏှာဖြစ်မှဟုတ်တယ်မလားဒါကအကြောင်းနဲ့ဒါကအကျိုးနဲ့ပြီးပါလို့ဥပမာပြောရမှာပြောတာဟုတ်လားနော်ပြီးရင်တန်ဖို့ရှိပါတယ်ဟုတ်တယ်မလားလေးရဆိုတဲ့သဘောတရားဟာရုပ်ပံပဒနာတိဟုတ်လား ရုပ်ပံရုပ်ကိုပဒနာတရားဖြင့်ပြီးပြီဟုတ်တယ်ဘယ်မှာအကြောင်းရုပ်ဖြစ်တယ်ဆိုတော့အကြောင်းရုပ်ဖြစ်တဲ့ရုပ်ဖြစ်မလားဘူးလားဖြစ်ပါတယ်နော်ဟုတ်တယ်အကြောင်းရုပ်ဖြစ်တယ်လို့သိပြီလားအကြောင်းရုပ်ဖြစ်ပြီးတဲ့နောက်ပိုင်းမှာ นอกจากนี้อาจารย์เนี่ยถกออกมาเลยนะคิดจักรนี่นะต่อมาว่าดังนี้ก็ผ่านแล้วเนาะครับมั้ยครับครับมั้ยเห็นมั้ยล่ะเนี่ยแล้วจิตตปันนิโรธจิตสายิองค์ฆาโรผิดปอนาเจนนี่ณปัญญาติไม่เห็นจ้าครับมั้ยนิโรธะติสะไม่เห็นจ้ารู้เลยองค์ฆาโรผิดปอนาเจนนี่ณปัญญาติไม่เห็นจ้า ဝေယျပြတ်သွားခြင်းနဲ့နတ်ပညာတိမတင်ချာပြတ်သွားတယ်မတင်ချာဘူးလေဟုတ်လားမြေရောနဲ့သစ္စာအကြောင်းကြောင့်ဖြစ်လာတာမတင်ချာဘူးပြတ်သွားတာနဲ့မတင်ချာဘူးမြေရောနဲ့သစ္စာတန်နေရောတာသစ္စာရဲ့ဥပါရောဖြစ်ပေါ်လာခြင်းနဲ့နတ်ပညာတိမတင်ချာအကြောင်းကြောင့်ဖြစ်ပေါ်လာတာမတင်ချာဝေယျပြတ်သွားခြင်းနဲ့နတ်ပညာတိမတင်ချာဖြစ်တဲ့နတ်ဖြစ်ခြင်းပြတ်ခြင်းတွေချင်းအញ្ញတ်သမချာတော့ဖြစ်မသွ
မဟုတ်ဘူးဟုတ်မလားဒါရင်အကြောင်းကြောင့်လည်းသူဖြစ်သွားတာမဟုတ်အကြောင်းကြောင့်လည်းဖြစ်သွားတာမဟုတ်ဘူးနော်ရမလားအကြောင်းကြောင့်ဖြစ်တယ်အကြောင်းကြောင့်ပြတ်တယ်ဆိုတဲ့အကြောင်းတရားဟာပြယုံဆံဖြစ်မနေဘူးလားအကြောင်းကြောင့်လည်းမဖြစ်ဘူးအကြောင်းကြောင့်လည်းမပြတ်ဘူးဆိုတဲ့ညီရောလားဒီလိုဝင်မနေဘူးလားနော်ဒီလိုရတဲ့စာကဘုသူ့ပြဲသွားမှာတော့ဟုတ်ပါလားယူပြီပါမလားနော်အကြောင်းရတဲ့သူပြစ်တာမဟုတ်ဘူးနော်အကြောင်းချောက်သွားတဲ့တဏှာနဲ့သူနဲ့ဘယ်မှမပတ်သက်ဘူးတော့မပတ်သက်ရင်တော့ဒီကသိပါဆိုတဲ့ဝိပဿနာသိကခင်ရပါမလားသူရဲ့စွမ်းသက်တည်နေမရှိဘူးလားနော်သူရဲ့စွမ်းသက်တည်နေရှိလာတဲ့အတွက်ကြောင့်ဒါနိရောဓသစ္စာနဲ့အကြောင်းကြီးကြောင့်ပေါ်လာတာလည်းမဟုတ်ဘူးအကြောင်းကြောင့်လည်းချုပ်သွားတာမဟုတ်ဘူးဘယ်မှာနေတော့ရမလို့သူကသူသင်္ချာနေတယ်ဆိုတဲ့အတိတ်လေးညှစ်တတ်တာသင်္ချင်ပြချင်းပြင်းနေရင်အညာတတ်တံအခြားတစ်ပါးဖြစ်မသွားခြင်းဘူးပညာတိသင်္ချာသူကသူသိနေတယ်သဘောတရားလေးဟုတ်တယ်လားနော်စိတ်နေလေလားမစိတ်နဲ့နော်သင်္တတာသင်္ချင်ပြချင်းပြင်းနေရင်အညာတတ်တံအခြားတစ်ပါးဖြစ်မသွားခြင်းဘူးဒီရက်တရက်ပါလားဒီလိုတာပြစ်တာကသူအဝိဇ္ဇာဖုံးဖုံးတာလေဟုတ်တယ်မဟုတ်ဒီကအကြောင်းတရားဒါအကြောင်းတရားမှလို့သိလိုက်တာပဲနော်ဒီအဖြစ်ပြမယ်မလားဖြစ်ပြပြီးတော့သူအမှုတရားနဲ့သွားတော့ပေါင်းနေတာပေါင်းနေလို့ဒါဖြစ်ပြပြီးလို့ရှင်မျိုးလားပြဿနာကြီးကပေါ်လာအမှုနဲ့ခဲ့ပလာနေမှာနော်ပေါ်လာအဲဒီမျိုးလားပြဿနာကြီးပေါ်လာတာကိုဟုတ်တယ်မလားအကြောင်းကြောင့်ပေါ်လာတယ်လို့မပြောနဲ့တဲ့အကြောင်းကြောင့်ပြတ်ပေါ်လာတယ်မပြောနဲ့တဲ့ဟုတ်တယ်မလားဖြစ်ချင်းပြချင်းရှင်နေချင်းဘာမှမရှိဖြစ်ချင်းပြချင်းဘာမှမရှိသူကသူရဲ့ဖြစ်တယ်ကျေးဇူးမှာပေါ်ဗျအကြောင်းတရားဖြစ်သွားပြီးတဲ့နောက်ပိုင်းဒီတဏှာဖြစ်နေတာထပ်ပေါ်လာတယ်ဟုတ်မပေါ်ဘူးဟုတ်တယ်မလားအဲ့တော့ဒီတဏှာနဲ့နိရောဓသစ္စာနဲ့ကကွာမကွာဘူးလဲကွာဘာဖြစ်နေတယ်လဲဆိုတော့မိမကမဲ့ကဖြစ်မထားဘူးလဲနော်ဟုတ်တယ်မလားလောကီမဲ့ကဥပ္ပါဒောပြင်ရတယ်ဒီဝါရောပြင်ရတယ်ဥပ္ပါဒောဖြစ်ပေါ်လာခြင်းပြင်ရသည့်သင်္ချာကြီးဖြစ်တာလေးသိထားတယ်မယောပြောင်းနေတယ်ဒီရည်ချင်းစားနေဒီဝိပဿနာလေးသူစုွက်ကလေးကသိွက်ကလေးဝင်မထားဘူးဒီသိွက်ကလေးဝင်နေတော့ဒီသိွက်ကလေးသွင်းရင်တတ္တိအားဖြင့်တဏှာကမပေါ်ဘင်းနဲ့တဏှာကပြိမှာဒီလိုရလေးပေါ်နေတာကိုယ်အာရုံမပြုတ်နိုင်တော့ဘူးသာနိပရိညာဏဟုတ်မလားအနုဘာရောပြမန်သာနိပရိညာဏအနုဘာရောအကြောင်းတရားမဖြစ်ပေါ်လာခြင်းသာနိပရိသန္တိပရိနိဗ္ဗာန်၌ဉာဏ်ဉာဏ်ရှိတော်မွေ့ဉာဏ်မဉာဏ်ကပေါ်
When you fall out of the division of blue, I am human. What is you at this time? I am human. Very much. No? I don't think I should have shipped her. Hurry up. No? Kayana Madaba. Not that one, not that one, as a yacht. Dragon, dragon, yacht, dragon, dragon, yacht. A jolly area, sit up. Hold on. You hand them a chicken yacht, a lap, a look. A jolly air, chilling. A jolly air, chilling. Kajaro, he a jolly air, out than that, the Kaya, one a jolly air. When you have a son, take that, look at out than that, the Kaya, one a jolly air. No, never one a jolly air. No, he is something at the bottom of him. Hobbler. I was not around London and taking you London, Joya Kajaro. And yet there is some sister to the rest of the outland, the Kaya. You can follow him. I don't test money and the Kaya, keep the car much enough. Hobbler. You buy him that I am done, I am Yada, you put it around to it. I don't know that my Adik Kamatana, Germany. No, Yama. Puna, we like her. You need to be on it. You need to do it. No? They need to be a book with it. You have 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 it. เจ้าเนี่ยจริงเนาะโยมมาเป็นครับเนี่ยถ้าเนี่ยงานตัดดาวกันผิดดิไอ้ที่ผิดที่สุดเนี่ยที่อภิญญาเนี่ยไปไม่ได้ครับผิดตรงนี้ล่ะครับเนาะอาจารย์เนี่ยอาจารย์ไหนเหรอครับเอ้ยเนี่ยที่อาจารย์ขึ้นมาประโยคทางที่ประโยคทางผิดเนี่ยไว้ปรารถนาชื่อไหนแต่ว่าผิดมาผิดเนี่ยผิดเนี่ยจริงเหรอครับเนาะโอ้บ่าวนะดีนะดิครับเนาะผิดเนี่ย ก็บ่าวอะเพิ่นสิครับเนาะแล้วย่อหน้าว่าอะเพิ่นสิคิดได้ละเช่นเดียวกันที่มีจริงอีอีนั้นท่านชาวบ้านเพิ่นมาว่าได้ปัญญาที่เป็นใจต้องคิดซ้ําอย่างบ่รู้ดีแล้วนะมีรอดอะคิดซ้ําอย่างครับเนาะย่อมต้องมีคิดแต่ลูกค้ามีบ่ฮู้เด้ครับเนาะแล้วก็อีเนี่ยจริงกว่าบ่ว่าแล้วก็อีเนี่ยจริงกว่าบ่ว่าติดชอบชอบขึ้นเลยครับ ขึ้นดีแต่ดีแล้วมีคนใส่ก่อนได้ตาดีครับครับเอาบ่าวเนาะอุบ่าวเนี่ยนี่อุบ่าวเนี่ยนี่อุบ่าวจังยาที่พอลาเจนนี่นักปัญญาที่มาเจนชาวะยอมอาจารย์อยากจะเจอตัวนี้นักปัญญาที่มาเจนชาคิดว่าถ้าเพียงแค่ถึงนี้เนี่ยถ้าจําชาแล้วมาเชิญมาตัวนี้นักปัญญาที่มาเจนชาคนนี้มันบ่าวเด้ครับเนาะเดี๋ยวเราได้ครับครับเนี่ย เจ้าเนี่ยที่ปล่อยมาบ่กูครับเจ้าเนี่ยเลือกตัวนี่มาบ่กูครับเจ้าเนี่ยปฏิวัติจังปล่อยมาแล้วแม้กระทั่งกูปล่อยมาครับทีนี้ก็บาลีกูตรัสว่าเลยไสฉันุเปียตรัสว่าเลยครับเจ้าเนี่ยไอ้เนี่ยอนุญาตสุดาตนาอุปจรนี่ภาวะตนาอุปทานกามาบ่อวิชชาสังขาระเจ้าเปียนี่ครับเจ้าเนาะเอ้าพูดไปก็ตะเข็ดหมดกูล่ะ เนี่ยพาสักหน่อยสิแม่งอ่ะอนุญาตก็ตัดเลยนะไอ้อนุญาตตัดก่อนไอ้อนุญาตตัดยังเดชานุตยาเนี่ยตุลาปาลาเนี่ยอวิชชาอนุญาตปาตอนนี้เข้าใจมั้ยตุลาใส่เนี่ยใส่เนี่ยตัวเนี่ยปาตอนนี้เข้าใจมั้ยยังนี่บ้างเนาะแต่ว่าปาดูนะไอ้เราด่ากันนุริยาเข้าใจมั้ย นมุริยะติสสะอยู่ด้วยกันหมดอจุติยะนมุริยะเนาะเนี่ยนมุริยะติสสะไถ่เตะตะวะเตยะโหอาจารย์เนี่ยอาจารย์ตมุริยะโหกล้วยบ่นมุริยะเนี่ยมุริยะติสสะกล้วยบ่นตมุริยะตมุริยะติสสันตินมุริยะติสสันตะเวตวะอวะติตมุริยะนะตมุริยะติสสันตมุริยะต้องมีตมุริยะติสสันนาวปริตรีนิรันดรเนาะอาจารย์มีว่าล่ะ เนาะมุญญะเลยมันมีให้รู้เนี่ยตมุริยะติสสะนําปริเกเรครับเนี่ยตมุริยะเจ้ามีตมุริยะติสสะนําปริเกเรนี่ละตันเนาะเจ้ามีว่าล่ะตมุริยะติสสะตมุริยะติสสะก็ได้ตัวทาเลยอวะเตนเนาะจนเนาะตมุริยะติสสะนี่ละตมุริยะติสสะนําปริเกเรนี่ละตันเนาะเจ้ามะโห
ဟုတ်လားအကျိုးသမုဒ္ဒရာကြီးကသူ့ရဲ့သစ္စာမမြင်ဘူးလေသဘောပါ့မလားသဘောပါဟုတ်လားမမြင်ဘူးလေနော်သိပါမလားသမုဒ္ဒရာသမုဒ္ဒရာသစ္စာနဲ့သမုဒ္ဒရာသစ္စာတပည့်တော်အဝတည်တော်ပြုံးတော့သမုဒ္ဒရာမှန်တယ်ငါသမုဒ္ဒရာသစ္စာသမုဒ္ဒရာသစ္စာမမြင်ဘူးဟဲ့သမုဒ္ဒရာနဲ့သမုဒ္ဒရာသစ္စာရင်းမိလိုက်ပါရင်းမိပြီသမုဒ္ဒရာမေယာမူရသက်ဉာဏ်နာနေဘုဒ္ဓနာမသမုဒ္ဒရာမူရသက်ဉာဏ်နာနေဘုဒ္ဓနာသမုဒ္ဒရာဉာဏ်ဟောတဲ့ဘုဒ္ဓလျာမယ်လေသမုဒ္ဒရာရဲ့ဘာလို့လက်ဉာဏ်ပိုင်းမင်းမာရီမင်းရဲ့ဝရဏမြတ်တဲ့ခြေမှုဖြစ်တဲ့ဘုဒ္ဓတော်ကိုတော်မြတ်စွာဘုရားရှင်လက်ဉာဏ်ပိုင်းမင်းမာရီမင်းရဲ့ဝရဏမြတ်တဲ့ခြေမှုဖြစ်တဲ့ဘုဒ္ဓတော်ကိုတော်မြတ်စွာဘုရားရှင်ဝရိယံသေဘောသံဃောရိမဏ္ဍိဘုရားရိဝံဒီပါဠိဟောမှာရောင်ဖြစ်ပေါ်လာသောအပ္ပရာဇိကပြင်တော်ဖြစ်တာ၏။ဘုရားရောဒုက္ခငါးပါးကိုအမြင်တော်မူခဲ့သောဒီမမူပါ၏ဒုက္ခငါးပါးဤဒုက္ခတော်မကံကြီးရောဒီပါတော်၏။ဘုရားအကြောင်းတော်များအာအံ့ကြောင့်နေလာသောဒီဟောသူဖြစ်ပါသည်သောအဖြစ်ဖြစ်တော်။ဘုရားမူအကြောင်းတော်များအာအံ့ကြောင့်နေလာသော၌သောတာပန်ရဲ့ပြန်ရောက်ပြီးပေါင်းရရား၏။ဘုရားတို့ပြန်ရောက်အောင်။အာမရပါစေအမှားကြီး။အာမရပါစေတော်အမှုတော်ကို။နာမတော်ကြီးမြာအောင်ကြရဲအာနန္ဒာကိုခေါ်နေပါလေတော်။သာသာI'm going to go to the hospital.